ဘုရားသခင်အရင်ဆုံးပြချင်တာဖြစ်တယ်။ဘယ်မှမတော်သေးနဲ့ဘုရားသခင်အရင်ဆုံးသိမှုစကားပြောမှာဖြစ်တယ်။ဒီတော့ရမယ့်အောင်ဘုရားသခင်ကြိုပြောချင်တာဖြစ်တယ်။ခေါ်ပြမှာဖြစ်တယ်။အဲ့ဒါသက်ရှင်သောဝိညာဉ်တော်ရဲ့လုပ်ဖြစ်တယ်။ဟာနော်နေဖို့ဆိုတာဒီတိုင်းနေလို့မရအောင်ထပြီးတော့ကြည့်ရအောင်။အမည်ကိုအလျားအဖြစ်၎င်းအနံအဖြစ်၎င်းရှောက်သွားပါ။သင်အားမှာပေးမယ်။ကျွန်တော်ဘလောက်ပိုင်ချင်လဲတင်အရင်ဆုံးဆုံးဖြတ်ပါအာမင်ချရေးပါတိုင်းထွာပါဟာလေလုယာပေတိုင်းနဲ့တော့မတိုင်းနဲ့ပေါ့မရဘူးနော်ဆုတောင်းပါဟာလေလုယာတင်းရဲ့လို့ပါဆုတောင်းလို့ဖြစ်တယ်ဆုံးဖြတ်ချက်ချမယ်ရှုစင်ချင်ရမှာဖြစ်တယ်အလိုလျောက်တော့အောင်မြင်မှုတွေကရောက်လာမှာမဟုတ်ဘူးပါပဲနော်ပစ္စံတွေကအလိုလျောက်ခြေတော်ပေါက်ပြီးတော့နော်အာတင်းစီကိုရောက်လာမှာမဟုတ်ဘူးတင်းကအရင်ဆုံးမြင်ဖို့လိုတယ်ပါပဲတင်းရင်တင်းကအရင်ထပြီးတော့တင်ကြည့်ဖို့လိုတယ်အာမင်အာမင်တင်ဘလောက်မြင်လဲဆိုတာအဲ့လောက်တင်ရရမှာဖြစ်တယ်ဘလောက်မြင်လဲအဲ့လောက်တင်ရမှာဝါရှစ်လီတာလောက်ပဲမြင်ဝါရှစ်လီတာပဲဖြစ်မှာဟောတင်အောင်စရာရိုးရိုးမြင်အဲ့လောက်မြင်တသေးလေးပဲเนาะတင်အောင်စရာရိုးရိုးဖြစ်မှာဟာလေလုယာကဘာလုံးဆိုင်ရာမြင်တတ်ရင်ကဘာလုံးဆိုင်ရာရအောင်ရိုးရိုးမတောင်းနဲ့အားလူတွေရိုးရိုးမတောင်းပါနဲ့နိုင်ငံကိုတောင်းပါလူမျိုးတွေကိုတောင်းပါလို့ဘုရားတခင်ပြောတယ်။ဘုရားရဲ့ level နဲ့တောင်းအောင်။တတိလေးပဲဘုရားကိုတောင်းပါနဲ့။ကြီးကြီးမားမားဘုရားကိုတောင်းပါ။ဘုရားသခင်ကကြီးကြီးမားမားလုပ်နိုင်တဲ့ဘုရားဖြစ်တယ်။ဒါမှမဟုတ်ကျွန်တော်တို့ဘာလို့ဘုရားသခင်ကကြီးခိုင်းတယ်၊မြင်ခိုင်းတယ်။ကျွန်တော်တို့ရဲ့အနာဂတ်ကိုဘုရားသခင်ကကျွန်တော်တို့ကိုရွေးချယ်ခိုင်းတယ်။ကျွန်တော်ရဲ့ destiny တွားရမယ့် destiny ကိုဘုရားသခင်ကအဲ့တော့ဘုရားသခင်ကမချုပ်ချယ်ဘူးကျွန်တော်တို့ကိုပေးတယ်။ဘာလို့လဲဆိုဘုရားသခင်ကမတတ်မပေးဘူးလေ။အာဗြဟံနဲ့ဘယ်လောက်သွားပါလို့ဘုရားသခင်မတတ်မပေးဘူး။ဘယ်လောက်ပဲကြည့်ပါလို့ဘုရားသခင်မတတ်မပေးဘူး။ဘယ်လောက်မြင်လဲအဲ့လောက်အတိုင်းသာသေးတယ်သူကပေးမယ်လို့ဘုရားပြောတယ်။တော့ကျွန်တော်တို့ရဲ့ destiny သွားရမယ့်အနာဂတ်ကိုကျွန်တော်တို့ဆုံးဖြတ်ပါလိမ့်မယ်ရှိတယ်။အာမင်။ hallelujah ။ဘုရားသခင်က तू ဖြစ်ချင်တဲ့လောက်ပဲသူကိုဖြစ်ခိုင်းတာမဟုတ်ဘူး။သူကအရန်ဖြစ်စေချင်တယ်မတရားမဖြစ်ချင်ဘူးဆိုလေဘုရားသခင်အသိကိုအသိဘုဆွေပြီးတော့မခေါ်ပါဘူး။ဟောအဲ့သိကိုဘုရားသခင်ကအရင်ဆုံးရွေးချယ်ခိုင်းတာဖြစ်တယ်။ဘုရားသခင်အသိကိုလိုက်ပြီးတော့မကန့်သတ်ဘူး။ဘုရားသခင်အသိကိုမကန့်သတ်ဘူးဖြစ်တယ်။ဟာလေလုယာ။ကိုပဲဒီတတ်မှတ်ရမယ်။သိအနာကဘလောက်သွားမလဲ။ဘလောက်ရှည်သွား။ဘလောက်အကြီးကြီးမားမားဘလောက်ကြီးမလဲ။ကိုတတ်မှတ်ရမယ်။ဒီမှာလာတတ်မှတ်ပေးလို့မရ။ဘုရားသခင်ကိုယ်တိုင်လည်းမတတ်မှတ်ပေးဘူး။တင်ကိုကိုတတ်မှတ်ပါ hallelujah အာမအသက်ကြီးသွားပြီနော်ဒါကလေးမေဖြစ်သွားပြီနော်အာမပညာမတတ်ဘူးအာသူများတော့ဆုမတောင်းနိုင်ဘူးအဲ့တယောက်မတတ်ဘူးဆုတောင်းနိုင်တယ်နော်အာအဲ့တယောက်တော့ငါချမ်းသာမရဘူးအာနေတယ်နော်ငါတရားမဟုတ်တတ်ဘူးတင်ကိုအဲ့ဒါတင်ကိုတင်တတ်မှတ်တာဖြစ်တယ်ကိုတတ်မှတ်ရင်စာလည်းမကျက်ဘူးနဲ့ဟိုတော့ငါအုံတော့မကောင်းဘူးပဲထိုင်ပြောလို့မရဘူးသူကစာလည်းမကျက်ဘူးအားလုံးကြိုးစားမလို့စားမနေဟာအုံတော့မကောင်းဘူးပါအုံတော့မကောင်းဘူးပါဆိုရင်ဘုရားဖြစ်လာမှာမဟုတ်ဘူးကိုကိုကမတတ်နဲ့ဟာလေလုယာဘုရားသခင်ကတင့်ကိုလာပြီးတော့ချုပ်ချယ်မှာမဟုတ်ဘူးတင့်အနာကနဲ့ပတ်သက်ပြီးတော့ဘုရားသခင်ကဘုရားသခင်က limitless ပဲဘုရားသခင်က limit မရှိဘူးတင့်ကဘယ်လောက်ထိသွားချင်တာလဲဆိုရင်တင်နေနဲ့ဆိုင်တာဖြစ်တယ်ဘုရားတို့ကြောင့်ဘယ်လောက်သွားမှာလဲပြောဘယ်လောက်သွားချင်တာလဲဟာလေလုယာမလုံနိုင်ဘူးဆိုတာနဲ့တင့်ကိုကန့်တင့်ကိုတင်မကန့်တတ်ပါနဲ့။ဟာငါအငယ်ဆုံးနော်။ဟာငါအသေးဆုံးသူတင့်ကိုတင်မကန့်တတ်ဖို့မဟုတ်ဘူးဖြစ်တယ်။တင့်ကိုဘုရားသခင်အချစ်ဆုံးဖြစ်တယ်။အကြောင်းမို့တင့်အငယ်ပေမဲ့ဘုရားသခင်တင့်ကိုအကြီးဆုံးအရာကိုပေးချင်တာဖြစ်တယ်။ယောသက်ကအငယ်ဆုံးဒါပေမဲ့သူ့ကိုဘုရားသခင်အကြီးဆုံးအရာကိုပေးတယ်။သူ့ကိုယ်ဒီထက်ပိုကြီးတဲ့အရာကိုဘုရားပေးတယ်။ဟာလေလုယာ။တင်ကနောက်မှဖြစ်လာတယ်နောက်မှအကြောင်းတတ်တယ်ကိစ္စမရှိဘူးဟုတ်နော်။တင်ကတင့်ကိုဘုရားသခင်အကြီးဆုံးပေးချင်တာဖြစ်တယ်။ဟာလေလုယာ။အများအကြီးလို့ရှင်းတယ်အကြီးလို့ရှင်းတယ်နောက်ကြရတော့ယင်ကြလိုက်ပြီဟုတ်နော်တရားအခုမှမွေးလာတယ်အခုမှစပြီးတော့ကြောင်းတက်တယ်ကိစ္စမရှိဘူးတင်းကိုပြားတဲ့ခင်ကကြီးတဲ့ရအောင်ထပ်ပေးပါခင်ဗျာဟာလေလုယာကြီးဆုံးရအောင်ပြားတဲ့ခင်ကပေးချင်သေးတာဖြစ်တယ်ပြားတဲ့ခင်ကအများနဲ့အကြီးဆုံးရတွေကိုခြံထားသေးတယ်ပြားတဲ့ခင်ကဖြည်းဖြည်းချင်းစားဟုတ်နော် step by step ပြားလုပ်တယ်အရင်တော့သေးတယ်ပိုပိုကြီးလာပိုပိုကြီးလာအခုအကြီးဆုံးဟာခြံနေသေးတယ်ဟာလေလုယာဒီမှာရှိတဲ့သူတို့အကြီးဆုံးရတွေခြံနေသေးတယ်ဟာလေလုယာအရှင်တော်ကလှုပ်တဲ့
ရာလောက်ပဲတင်လို့မှာမဟုတ်ဟုတ်တမန်တော်ခေတ်လောက်ပဲတင်လို့မှာမဟုတ်ဒါဝိလောက်ပဲတင်လို့မှာမဟုတ်အဲ့ဒါကြီးတဲ့ရာတင်လို့ရလိမ့်မယ်ဘုရားသခင်ကအမြဲတမ်းနောက်ဆုံးလူအကြီးဆုံးရာတွေညာပေးချင်တာနောက်ဆုံးကာလမှာနောက်ဆုံးမျိုးဆက်တွေကိုအကြီးဆုံးရာတွေကိုဘုရားသခင်ချက်လာတယ်နောက်ဆုံးပေါ်ရာပူလန်းလာဖုန်းဝါစားပါအကုန်နောက်ဆုံးကားတွေရစားဟုတ်လို့နောက်ဆုံးပေါ်ရာပူမိုင်းလာဟာလေလုယာနောက်မှမွေးတယ်ကိစ္စမရှိဘူးရှင်ဘောလို့ပြောတာတမန်တော်တွေနောက်မှမွေးတယ်ဟာရန်တော့ကြတယ်ဒါပေမဲ့ငါအကြီးဆုံးဖြစ်တယ်ဟာလေလုယာအကြီးဆုံးတမန်တော်အောက်မှာမရောက်ဘူးလေငါတမန်တော်အကြီးဆုံးတစ်ပါးဖြစ်တယ်ဟာလေလုယာရှင်ဘောတော့ငါနောက်မှမွေးတယ်ဆိုမှသေးတယ်လို့မပြောဘူးပုံကြီးတယ်ငါဟာလေလုယာမကြီးတယ်အခုမှခရိယာဖြစ်ဖြစ်လာမယ်အခုမှဘုံစဲနေတာဖြစ်ဖြစ်မယ်ဒါပေမဲ့တင်ရအကြီးဆုံးရာတင်းတော်ရှိတာဖြစ်တယ်ဟာလေလုယာရတယ်ခင်ဗျာဒီမှာရှိတဲ့သူတွေလှုပ်ချက်သေးတယ်အာမင်အမိုင်းမှမရှိသေးဘူးအေးရတယ်ဗျာဒီခင်ဗျာတင့်အတွက်ချက်လာတယ်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွေချင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝတ်ပြုပိုးခွေခြင်းအစီအစဉ်ရှိပါတယ်အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်